Myanma platform ပြည်သက်ကြီး အားလုံး ပဲ မင်္ဂလာ ပါ Myanma platform ပြည်သက်ကြီး အတွက် အခု တင်ဆက် ပေးခြင်း တဲ့တင် အကြောင်းများက 65 ရာခိုင်နှုန်းသော ယောက်ျားလေး တွေ မလုံ နိုင် တဲ့ ပြင်းထန် တဲ့ လက်ကျင့် မှု တွေ လုံ နိုင် တဲ့ အမျိုး သမီး အကြောင်း ကို တင်ဆက် ပေးပါမယ် မင်္ဂလာ တွေ တမ်းမာ ရင် ယောက်ျားလေး တွေ လိုက် လို့ မမိ ပါ ဘူး ကြောက်စရာ ကောင်း တဲ့ ချွတ်သားကြီး တွေ မာကျော တောင် တင်း တဲ့ ခန္ဓာ ကိုယ်က အာနွဲ့ သူ မိမသား လို့ တောင် ခေါ် လို့ မရ နိုင် လောက် အောင် ပါ ပဲ အမျိုးသားတွေရဲ့65 ရာခိုင်နှုန်းကသူမကအလွယ်လေးလုံနိုင်တဲ့အလေးမအကစားကိုလုံနိုင်မှာမဟုတ်ဘူးလို့ကမ္ဘာကိုကာယအကစားသမားစီးရင်ဝင်အမျိုးသမီးဘရစ်နီဖလက်ဝက်ကပြောကြားခဲ့ပါတယ်ဘရစ်နီရဲ့ဒီလိုမျိုးကိုကာယအကစားလေးလာလိုက်စားခြင်းခရီးကသူရဲ့ဘဝနေထိုင်မှုပုံစံကိုပြောင်းလဲဖို့တစုံတရာရဲ့ခေါ်ဆိုတဲ့အတန်ကြားခဲ့ပြီးတဲ့နောက်မှာစတင်ခဲ့ပါတယ် အသက်33နှစ်အရွယ်သူမဟာအမေရိကန်ပြည်ထောင်စုအက်ကလိုဟိုမာမှာမိဘတွေနဲ့နေထိုင်ခဲ့ရင်ဘာမှအလုပ်လုပ်ကင်ခဲ့ရနေတိုင်းအရက်သေးစားတောက်စားခြင်းတွေရှိတယ်လို့သိရပါတယ်ဘရစ်နီရဲ့အသက် 20 ကိုလေ့ကျင့်ခန်းတွေလေ့လာလိုက်စားဖို့ပါဝင်လှုပ်ဆော်ပေးခြင်းကနေသူမရဲ့ဘဝနေထိုင်မှုပုံစံကိုပြောင်းလဲလိုက်ပါတယ်အခုတော့ဘရစ်နီကကိုကာယအကစားသမားဖြစ်ရုံသာမကအမျိုးသမီးအလေးမအကစားကမ္ဘာနံပါတ်33ရာအထိချိတ်နိုင်ခဲ့တယ်လို့သိရပါတယ် ဒါကအပြင်းအထန်ကြိုးစားလေ့ကျင့်မှုတွေနောက်ပေးဆက်မှုတွေများစွာရှိခဲ့တဲ့အကစားလေ့လာလိုက်စားခဲ့တဲ့အချိန်တွေရဲ့သက်သေတွေနဲ့အောင်မြင်မှုရလဒ်တွေပဲဖြစ်တယ်လို့ပြောပြခဲ့ပါတယ် COVID-19ကာလအတွင်းကျန်းမာရေးနဲ့လူမှုရေယာစီကံတင်းကြပ်မှုတွေရှိနေပါစေသူမရဲ့ဝါသနာနဲ့ကြိုးစားအားထုတ်မှုလေ့လာလိုက်စားမှုတွေကမလျော့သွားခဲ့ပါဘူး အဲ့ဒီကာလအတွင်းမှာတော့ဘရစ်နီကသူမရဲ့အကောင်းဆုံးသောအလေးမှတင်ခြင်းအလေးချိန်ပေါင်369ကိုတောင်းကောင်းမှနိုင်ခဲ့တယ်လို့သိရပါတယ်အမျိုးသမီးခန္ဓာကိုယ်ကြန့်ခိုင်တန်ဆွမ်းမှုကိုကာယဗလပြိုင်ပွဲတွေမှာပါဝင်ရှင်ပြိုင်ခဲ့ပြီးဘရစ်နီဟာအကောင်းဆုံးသောဆုတွေရရှိခဲ့ပါတယ် ခန္ဓာကိုယ်ကြံ့ခိုင်တန်ဆွမ်းအောင်တိစောက်ခြင်းကကျမရဲ့ဘဝကိုကဲတင်းခဲ့ပါတယ်။ဘာဖြစ်လို့လဲဆိုတော့ကျမကကိုကိုကိုဖြတ်လို့အားများခဲ့ပူပါတယ်။ကျမရဲ့ကြိုးစားအားထုတ်လက်ကျင့်ခြင်းတွေမှာအကောင်းဆုံးဖြစ်အောင်ဆက်လက်လုပ်သွားမယ်နံပါတ်1ဆိုတဲ့နေရာကိုလည်းရအောင်ကြိုးစားသွားမှာပါလို့ဘာခရော့စ်မီဒီယာတို့ပြောပြခဲ့ပါတယ်။ ပြီးခဲ့တဲ့နှစ်အချို့အကြောင်းကဘရစ်နီဟာသူမချစ်တဲ့အကစားအသက်မူဝမ်းကြောင့်ကိုအသေးချာလေ့လာလိုက်စားဖို့အတွက်အက်ကလိုဟိုမာကနေမိုင်ယာမီကိုပြောင်းရွှေ့နေထိုင်ခဲ့ပါတယ်။အဲ့ဒီမှာသူမရဲ့ချစ်သူဂျူလီယိုနဲ့ဆုံးခဲ့ပြီးနှစ်ဦးသားကနေ့စဉ်တိုင်းအကစားလေ့ကျင့်ခြင်းတွေအတူတူကလေ့ကျင့်ကြတယ်လို့သိရပါတယ်။ ကျမကဘယ်နေရာကိုရောက်နေလဲဆိုတဲ့အကြောင်းကိုစိတ်လို့ရှားမိပါတယ်ဒါပေမဲ့နောက်လာမယ့်အနာဂတ်ကိုပို့ပြီးတော့စိတ်လို့ရှားပါတယ်အဲ့ဒီတော့နေ့ရက်တိုင်းကတစုံတစ်ခုနိုးထဖို့နဲ့အဲ့ဒါကစိတ်လို့ရှားစရာကောင်းတဲ့အကြောင်းကြောင့်ပါပဲလို့ပြောကြားခဲ့ပါတယ်